မင်္ဂလာပါကျွန်တော်အခုပြပြပေးသွားမှာတော့ Current Divider Circuit အကြောင်းပါ Current Divider Circuit ကကျွန်တော်တို့ resistor တွေကိုပြန်လည်လုပ်ပြီးအသုံးပြုရပါတယ် Voltage Divider Circuit မှာတော့ကျွန်တော်တို့ resistor တွေကို series ဆက်ပြီးအသုံးပြုပါတယ် Current Divider Circuit ကလည်းကျွန်တော်တို့ဒီစီးဆင်းနေတဲ့ current ကိုပေါ့နော်ဖြန့်ခွဲပြီးအသုံးပြုရပေါ့ဥပမာကျွန်တော်တို့ NDD အသုံးပြုမဲ့ NDD circuit မှာဆိုရင်ကျွန်တော်တို့NDD လိုအပ်တဲ့ current ကိုကျွန်တော်တို့ရဖို့အတွက် resistor တွေခံပြီးအသုံးပြုရပါတယ်ဒီ current divider equation ကတော့ကျွန်တော်တို့ IMPS equal to IS into RT by RB ပေါ့နော် IMP ဆိုတာလိုချင်တဲ့ current ပေါ့နော် IS ဆိုတာစီးဆင်းနေတဲ့ current RT ဆိုတာကတော့အသုံးပြုမဲ့ resistor စုစုပေါင်းပေါ့နော် RB ဆိုတာကတော့ကျွန်တော်တို့ဒီသက်ဆိုင်ရာနေရာမှာအသုံးပြုမဲ့ resistor တန်ဖိုးပေါ့နော်ဒီ current divider မှာဆိုရင်ကျွန်တော်တို့နှစ်မျိုးရှိပါတယ် current ကိုအခြေခံပြီးတွက်တာနဲ့ voltage ကိုအခြေခံပြီးတွက်တာဆိုပြီးတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒါဆိုရင် current ကိုအခြေခံပြီးတွက်တဲ့ current divider circuit ပါဒီမှာဆိုရင်စီးဆင်းနေတဲ့ current 40 milliampere ဒါတွေကိုကျွန်တော်တို့ဒီလိုချင်တဲ့ current ကိုတွက်ပါမယ်ဒီမှာဆိုရင်လိုချင်တဲ့ current က I1 is equal to IS into မှာ resistor စုစုပေါင်းပေါ့နော်ဒါကိုဒါ RT ပေါ့နော် R1 plus လဲ R2 by ဒါလိုအသုံးပြုမဲ့ resistor ရဲ့တန်ဖိုး R1 ဒီ equation ထဲမှာထွက်တက်လိုက်တဲ့အချိန်မှာကျွန်တော်တို့30 milliampere ရပါတယ်ကျွန်တော်တို့ I2 ကိုတွက်မယ်ဆိုရင်ကျွန်တော် equation တွေကိုထွက်တက်လိုက်ရင်10 milliampere ရပါတယ်ဒါကတော့ current ကိုအခြေခံပြီးတွက်တာပါနောက်တစ်ခုကကျွန်တော်တို့ voltage ကိုအခြေခံပြီးတွက်တဲ့ current divider circuit ပေါ့နော်ဒီမှာဆိုရင်ဒါဒီ circuit လေးပါကျွန်တော်တို့ဒီ I1 လိုချင်တယ်ဆိုရင်ကျွန်တော်တို့ V by R1 ဒါဆိုရင်ကျွန်တော်တို့2 milliampere ရပါတယ် I2 ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ V by R2 ဒါဆိုရင် 0.5 milliampere ရပါတယ်ကျွန်တော်အဓိကမှတ်ထားမှာ current divider circuit ကကျွန်တော်တို့ resistor တွေကိုလဲလဲဆက်ပြီးအသုံးပြုပါတယ် voltage divider circuit မှာကျတော့ resistor တွေကို series ဆက်ပြီးအသုံးပြုပါတယ်ဒီနေ့ခုကိုကျွန်တော်တို့ကွဲပြားအောင်မှတ်ထားပါဒါဆိုရင်နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်